ဲ့ဆရာမကြီးပြောတယ်ဆိုရင်သက်သေခံတာကျွန်တော်တစ်ခါမှမကြောက်ဘူးအရင်စိတ်ထိခိုက်ရပါတယ်ခုနဆရာယောဟန်ပြောသွားတယ်ဆိုရင်လေအရင်စိတ်ထိခိုက်ရပါတယ်ကျွန်တော်လည်းပြောမယ်ဆိုရင်ထိုးနည်း၎င်းပါပဲဒါကြောင့်လို့အတူတူဆိုတော့မပြောတော့ဘူးနော်ခုနဆရာစံပြီးရပြောသွားတယ်စန်ဒေးမှာဆရာချစ်တို့ကဘုရားကျောင်းမှာဆက်ကက်တယ်ဟုတ်ပါတယ်ကျွန်တော်ဆရာမျိုးကြီးနဲ့တိုင်ပင်ပြီးတော့ကျွန်တော်တို့ဆရာချစ်ရဲ့ဆရာမျိုးကြီးအရင်လာပြောတာကျွန်တော်စမ်းနေဆိုရင်ကျွန်တော်တို့ရှောင်ရင်ကောင်းမယ်ဟာသိပ်ဟုတ်တာပေါ့လို့အဲ့ဒါနဲ့ကျွန်တော်အိမ်ပြန်ရောက်တဲ့ခါကျတော့ကျွန်တော်အမျိုးသမီးပြောတယ်ငါရှေ့လာမယ့်အပတ်စမ်းနေပွဲရှိတယ်ဆိုအရင်စိတ်ဆိုးတာစမ်းနေဆိုတာမတိရောက်ဆိုတာမသိဘူးလားဟာဒါပေမဲ့လည်းအဖွဲအများနဲ့အလွတ်လွတ်တာဒါကြောင့်မို့ဘလို့မှဖျက်လို့မရဘူးပြောတဲ့ခါကျအရင်မဟုတ်လေဟိုတို့ကျွန်တော်ကိရင်လို့ဆိုတော့ဒူပေါ့နော်ဟိုကသူအလကားလောက်တာမဟုတ်ဘူးလေပတ်စံရဖို့ရတယ်မလို့ခြင်းဘူးပတ်စံအရေးမကြီးဘူးစမ်းနေမှာဘုရားသခင်ကိုဘုရားကျောင်းကိုသွားရမယ်ဘုရားအတွက်စက္ကန့်ရမယ်ဆိုပြီးတော့ပြောတယ်အဲ့အချိန်နဲ့တပြေးညီကိုမျိုးကြီးကျွန်တော်ပြောတဲ့ဟာနဲ့အရန်ကိုတိုက်ဆိုင်ပါတယ်ကျွန်တော်အရန်အခုချိန်မှာကျွန်တော်အရန်ဝမ်းပါတယ်ဘာလို့ဘာဝမ်းတာလဲဆိုရင်ကျွန်တော် MYC ကိုကျွန်တော်ငငယ်လေးတည်းရောက်ရှိတယ်ကျွန်တော် MYC ကပြောမယ်ဆိုရင်တော့ကျွန်တော်တို့ music လောကအနေနဲ့ကျွန်တော်တို့ Christian တေဂီတာအပြင်ဒီမြန်မာနိုင်ငံမှာနာမည်ကြီးတဲ့တေဂီတာပညာရှင်တွေအဆိုတော်တွေများသောအားဖြင့်ဆရာကြီးစိုးပွဲမှုမတိုင်ခင်ကနေပြီးတော့မွေးထုတ်တဲ့နေရာလို့ပြောလို့ရပါတယ်။အဲ့ညမှာဆိုရင်ဆရာဆံပြီးတို့ဆရာမျိုးကြီးတို့အများတန်းလာရောက်ပြီးတော့ငငယ်လေးတွေကတို့တော့ဂုဏ်တော်ချီးမွမ်းတာဖြစ်တယ်။ကိုတနေ့ကတော့မှကိုမျိုးကြီးကပြောတယ်။ဟာတဲ့ကျွန်တော်တို့ generation တွေအမျိုးမျိုးပြောင်းသွားတယ်တဲ့။သူကအခုဝမ်းစီမှာသူရှိနေတော့မဲတဲ့သူကြီးဝမ်းနေရတော့မဲတဲ့အရန်ဝမ်းသာပါတယ်ဆရာလူချစ်စီအခုပြန်တွေ့တယ်ဒါမဲ့သူနဲ့ကတော့တကယ်အမှန်တမ်းပြောမယ်ဆိုဘုရားသခင်ကတကယ်ကိုညီကိုချင်းလို့ဖြစ်စေတာသူနဲ့ဒီကြားထဲမှာအများနဲ့အဆက်အသွယ်ရှိတယ်ဒါပေမဲ့လည်းကျွန်တော်ပြောချင်တာဒီခရစ်ယာန်ဓမ္မတည်းနဲ့သူကလည်းကျွန်တော်တို့ PTL stream မှာအစပြုခဲ့တာဖြစ်တယ် Iron Cross နဲ့အစပြုခဲ့တာဖြစ်တယ်အဲ့တခြင်းကကျွန်တော်ကညီမငယ်သမီးငယ်လာတဲ့ဓာကြီးဆိုတဲ့ကိုစားညိုကြည့်ရဆိုတဲ့တခြင်းအရန်ကိုခွန်အားရတဲ့တခြင်းဖြစ်တယ်အဲ့တခြင်းနေထုတ်တဲ့အခါဆရာလူဖြစ်စီကကျွန်တော်တို့စီကိုလာပြီးတော့လှုပ်တဲ့အခါကျွန်တော်အခုစဉ်းစားနေတယ်အော်အားလုံးကဘုရားသခင်ကသူ့ကွင်းဆက်ကွင်းဆက်အချိတ်ဆက်နဲ့လှုပ်ပြီးတာဒါကြောင့်မို့ကျွန်တော်တို့စမ်းနေဆိုရင်ကျွန်တော်တို့အများတန်းကျွန်တော်တို့ဘယ်လောက်ပဲငွေရပါစေဘယ်လောက်ပဲလုံးဝဖျက်လို့မရတဲ့အခြေအနေမျိုးဥပမာဒိတ်တွေအဖြစ်ဖြတ်လို့မရတဲ့အခြေအနေမျိုးကြောင့်ဒါလည်းကျွန်တော်တို့ဖြတ်ရရဖြစ်တယ်။များသောအားဖြင့် 90% တော့လုံးဝမဖြတ်ဘူး။ကျွန်တော်တို့အမြဲတမ်းဖျားဖို့ပဲကျွန်တော်တို့အချိန်ပေးတယ်ဖြစ်တယ်။ဒါကြောင့်မလို့သူဒီငါ့ကိုချစ်သောကြောင့်သူ့ကိုငါကယ်နှုတ်မည်။ငါ၏နာမကိုသိသောကြောင့်သူ့ကိုငါချီးမြှောက်မည်။အာမင်။သူဒီငါ့ကိုခေါ်သောကငါထူးမည်။ဒုက္ခခံရသောကသူ့ဘက်မှငါနေ၍ချမ်းသာပေးမည်။နောက်ဆုံးတစ်ချက်သူ၏ဘုန်းကိုလည်းထင်ရှားစေမည်။ဟာလေလုယာ။လောကမှာအများကြီးကျွန်တော်တို့လှုပ်လို့ရပါတယ်ဒါပေမဲ့လည်းကျွန်တော်တို့ဘုရားကျောင်းကိုပြန်တီးတဲ့အခါမှာအဆိုတော်တွေကြီးပဲတီးရတာမဟုတ်ပါဘူးတခါကျတချို့အဝင်ထွက်တောင်မှမရတဲ့လူတွေကိုကျွန်တော်တို့တီးရတာဖြစ်တယ်ဒီလိုအချိန်မှာကျွန်တော်တို့အနေနဲ့ဟာဒီမှာဒါတကယ်နာမည်ကြီးတွေကျွန်တော်ပြီးရင်ပြောပြမယ်ကျွန်တော်တို့ဒီအချိန်မှာအော်ခလေးတွေရှိရမင်းတို့ပဲတီးချွာရပါတယ်ဒါပေမဲ့လည်းကျွန်တော်တို့ဘာလို့ပြန်တီးရလဲဘုရားကောင်းကြီးပေးထားတဲ့အရာကိုငငယ်လေးကကျွန်တော်တို့ဒီကနေ့ပြောကြီးပြင်းလာတဲ့အရာကိုကျွန်တော်မမေ့ဖို့ရည်ကြီးတယ်။အာမင်။ဒီကညီကိုမနမရည်ဒီလိုနိုင်ငံကိုရောက်လာပြီးတော့တချို့တည်းကြတော့ဟုတ်ပြီကွာငါပတ်စံရှာနိုင်ပြီဆိုပြီးတော့ကိုမွေးဖွားလာခဲ့တဲ့အရက်ဒေသကိုမမေ့ဖို့ရည်ကြီးတယ်။ဘုရားသခင်ကတနေ့ပြီးတနေ့ကောင်းကြီးတစ်ခုပြီးတစ်ခုပေးတဲ့အရာတွေကိုကျွန်တော်မမေ့ဖို့ရည်ကြီးပါလေ။ဒီအရာတွေကိုကျွန်တော်တို့အမြဲတမ်းဘုရားသခင်ကိုကျေးဇူးတော်ချီးမွမ်းသရွေ့ဒီအမေဆွေတို့အနေနဲ့ကောင်းကြီးခံစားမှဖြစ်တယ်။ဟာလေလုယာ။ဒါကြောင့်မို့ကျွန်တော်တို့ဒီကညီကိုကိုဝေဖြိုးကျွန်တော်တို့ဒီကလူတွေက Iron Cross ပဲသိရင်သိမယ်နော်။ကျွန်တော်တို့က Iron ကျွန်တော်တို့ကိုမျိုးကြီးတို့ IC ပေးမယ်။ကျွန်တော်တို့ဒီ MYC အနေနဲ့ကကျွန်တော်တို့ဒီညီကိုဒီပေါင်းဆက်ပြီးတော့ကျွန်တော်တို့ဆယ်စုနှစ်ကျော်ခဲ့ပြီပေါ့နော်။ကိုဝေဖြိုးဖြစ်ပါတယ်။ကိုဒီက Dream Lover နဲ့အရန်ကိုပြောမယ်ဆိုရင်ဒါကျွန်တော်တကယ်ပြောတာနော်အရန်ကိုရှက်ရှန်းတောက်နာမည်ကြီးတဲ့ number 1 drummer လို့ပြောလို့အောင်ရတယ်တကယ်ပြောမြန်မာနိုင်ငံကဘုံကြီးကြောင်းတဲ့ drummer ဖြစ်တယ်ပြီးတော့ဒါစောပိပိဖြစ်တယ်ကိုပိပိ
သူ့နာမဆိုရင်ဆိုတော့ယောက်ျားလေးတွေမိန်းကလေးတွေအုံခဲပြီးတော့သူကအဲ့လိုမျိုးနဲ့သူက arrange လုပ်အငြင်းထဲမှာအဆူတော်တွေကိုမွေးထုတ်ပေးတဲ့တကယ် pianist ဖြစ်ပါတယ်ဒါတော့ကိုသူသူဖြစ်ပါတယ်ကိုသူသူက peacemaker ဆိုတဲ့တီဝိုင်းရဲ့ bass guitarist ဖြစ်ပါတယ်ကျွန်တော်တို့ MYC မှာလုံးဝအချိန်ပြည့် Sunday တိုင်းကျွန်တော်တို့မှတစ်ခါလေးပြန်ပြက်တယ်သူဘယ်တော့မှမပြက်ဘူးသူ secretary သားဖြစ်ပါတယ်